ย่าเราจะปูงานเด็ดเนาะปูงานเป็นดูแล้ววิธาตุดูบ่เพื่อนอะไรเนาะแล้วก็ยังไงสิลูกศิษย์อะไรมาเอาบาลมเลยสิอินเสร็จตัวไหมเนาะอินเสร็จตัวไหมยินดีดูดีมาที่เราสอบยังเชิญอะไรมาฮะล่ะสอบยังเชิญอะไรไหมอยากดูสอบเชิญวิวัยตัวไหนอินเสร็จตัวไหมเสร็จตัววิญญาณเนี่ยที่จะบาดตัวไม่สูงจริงตัวมาชัด C H A R ชัดเนาะเนาะอันนี้ก่อนตัวเนาะแล้วที่ก่อนนี้ก็บาลูเนียมือมาตัวน่ะตัวบูเล่มีบูเล่ตีละลงยาดูที่มาตรงนั้นมีบุญเด็ดตัวบุญเด็ดปงจ้าปงจ้ามีมือสีเด็ดวิปงจ้าเลยสีเด็ดสาวเลยอันนี้ก็มือเลยสีเด็ดน่าจะตาตัวเองตัวไหลปงจ้าเนาะเนาะไหลปงจ้าเนาะตัวตาตัวเองสว่างปงจ้าตาตัวเองตัวที่ดูตาละเนาะเลยไหลปงจ้ามาอันย้ายไปว่าอินเดียปงจ้าปงจ้านี้มีมือสีဟုတ်လားအဲ့တော့ကိုကဘလို့ပုံစံမျိုးနဲ့တုံးမလဲဆိုတာတော့ကိုပုံမှာမကြည့်တဲ့ကိုကိုတုံးကျင်တဲ့ပုံစံကိုအဲ့ဒီမှာရွေးချယ်လို့ရတယ်ဟုတ်ပြီနော်ဘယ်လိုတော့ဆိုတော့အလွယ်ပဲဆရာတုံးပြလိုက်ကော်လန်နဲ့ပဲတုံးပြလိုက်နော်ကော်လန်ကိုဆရာယူလိုက်ဟုတ်ပြီလားအဲ့တော့လောလောဆယ်ဒါဘလို့ညာမျိုးအမြင်ယူလဲဝင်းဝေးตัวมันมาสุดตัวมันเนี่ยจะจะได้ว่าเนาะไอ้ลูกหนูนี่มาแล้วตรงเนาะเนาะการจ้าลูกชิ้นลูกนี่ลูกนี่เฉยๆเสียอะไรเนาะเดี๋ยวหนูนี่แหละตรงเนี่ยพี่กงเซ้งน้องอัตจะเออดูหนูนี่แหละตรงเนาะเนาะเอาพี่แต่ถ้าว่าเราล้อเสียเสียด่าไปตรงอ่ะสรุปเอามาไปทาพี่แล้วโอเคนั่นแหละไอ้นี่ขาป่ะกูขณะซ้อมอ่ะมั้ยเออ तू อ่ะบาเนี่ยต้วยอ่ะเลยสรุปไอ้เซนเนี่ยต้วยว่ะมาไอ้เซปုံงานถั่วละဟုတ်လားဒါပေမဲ့ထွက်လာတဲ့အိမ်စဲပုံစံကတူကနည်းနည်းကြင်ကြင်လေးဖြစ်နေတယ်ဒါကြောင့်မို့တူကကြဲလေးတွေးကျင်တယ်ဖြစ်တဲ့အတွက်ဒီအိမ်စဲဒီနေရာလေးမှာတူနှစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ခဏဆောင်မယ်အဲဒါဆိုရင်အိမ်စဲအကြဲတုံးငင်တူရနော်အိမ်စဲအကြဲတုံးရအဲ့တော့အိမ်စဲအကြဲတုံးရပြီဆိုရင်အိမ်စဲမှာလည်းတူကဒီ A နဲ့ဒီ1နဲ့နော် A နဲ့1နဲ့ဒီတောက်လေးကိုနှိပ်လိုက်မယ်အဲ့တော့ဘာလို့လဲဆိုတော့ဒါဆလတ်တယ်လို့ခေါ်တယ်နော်ဆလတ်မှတ်လိုက်တယ်လို့ခေါ်တယ်ဆလတ်မှတ်ပြီးဘာလုပ်လဲဆိုတော့ဖောက်ချိန်နဲ့ပြီးတော့ဖောက်နဲ့ရိုက်ပါမယ်ဆိုပြီးတော့ဒီလိုရေးမယ်နော်ပြီးွာနော်ပြီးတော့ဖြစ်ပြီးဒါဆိုရင်ပြီးတော့ဖောက်ချိန်လိုက်ပြီးဟုတ်နော်ဒါဆိုရင်ပြီးတော့ဖောက်ချိန်ပြီးွားပြီးဆိုလို့ရှိရင်တို့ဒီမှာအခုခုပေါ့နော်ကိုကြိုက်တာကိုကြီးတော့မှာပေါ့အဲ့တော့ဒီနေရာမှာဆရာကဗာရေးမလဲဆိုလို့ရှိရင်ဗာရေးကောင်းစံကိုရေးလာနော်စံကောင်းကြတော့စီလို့ရေးလာမယ်ပေးလိုက်မယ်ဟုတ်ပြီဒါတို့ကြတော့ကျပါရင်လဲဆိုမြို့ကြီးလိုက်နော်မြို့လိုက်မယ်ဆိုမြာဟိုဝတ်ဒီဟာကြတော့အာတက်ထုံးပါကုန်းနဲ့လားဖောက်တုံးနဲ့ဖောက်ကုန်းနဲ့ဖောက်ကုန်းပါပါနော်ဖောက်တုံးဟုတ်လားဖောက်တုံးလားပါပါပါတိုင်းချတာမဟုတ်ပါလေပါပါဘာအန်ဟုတ်တယ်ဒီတော့တော့မှအဲထားတော့ပါဟာဟာအဲ့လိုလားဖောက်တုံးဟုတ်တယ်နော်
ဒါကတော့ကဲဟုတ်ပြီတို့မျိုးမျိုးနယ်ရေးလိုက်နော်ရေးဝိုင်းဆိုရင်အဲ့ဒီမှာစံကိုဆရာဘယ်လောက်ထားမလဲဆိုတော့25လောက်ထားလိုက်တယ်သူကကြာတော့25ထားလိုက်မယ်ဒီမှာက30ထားလိုက်မယ်6ထားလိုက်မယ်မာ10ထားလိုက်မယ်ဒီမှာကတော့ထားလိုက်20ထားလိုက်မယ်ကွာကဲဒါမျိုးလေးပေါ့နော်အဲ့တော့ကိုအဲ့ဒီမှာကိုတုံးပြချင်တဲ့ကိုကြိုက်တာပေါ့နော်ကိုလောက်ပေါ့လောက်ပြီးပါပြီဆိုလို့ရှိရင်ရပြီအဲ့တော့ဘာလို့ရမလဲဆိုတော့သူကိုလောက်ပြီးပါတော့မှန်တယ်ဒါပေမဲ့တို့ဒီကောင်ပိတ်လိုက်မယ်เนาะပိတ်လိုက်ပိတ်လိုက်ပိတ်လိုက်ကြတဲ့ဒူတီမှာတော့သူတန်းဝင်ပါเนาะအဲ့ဒါ check get the ball เนาะ check get the ball တရားအဲ့တော့မြောက်ဒီမှာเนาะမှာမြောက်ကြီးအဲ့တော့ဆန်ကြတော့သူကဗာနဲ့အပြရောင်နဲ့ပေါ်ပြတယ်စီယူကြတော့လိမ်မော်ရောင်ဘဲရတော့ခဲရောင်เนาะအဲ့တော့မြောက်ဒီမှာဆိုရင်အာဆန်ရဲ့ပြောပြောဟိုဟိုပေါ့တို့ပြောမှာကုံထွက်နှုံလို့ငါတို့တတ်မှတ်လားတတိမာခေါင်းရင်တတ်မှတ်လားပေါ့နော်အာကုံထွက်နှုံတတ်မှတ်မလားဒါမို့ရင်ရောင်အားတတ်မှတ်မလားကိုစိုက်တာတတ်မှတ်လို့ရတယ်ဒါကိုလှုပ်တဲ့စင်းပေါ်မှာမူတည်တာပေါ့ဟုတ်နော်ကိုကပါစင်းလုံးပါတယ်အဲ့ဒီကောင်ကဘူဒီကောင်ကတို့ကဒီမှာခေါင်းစင်းမှာရီလိုက်ပေါ့ထားပါတော့ဒီနေပါစမ်းကုံထွက်နှုံမဲ့ရီလိုက်တော့အရင်မှာဆိုရင်စံကုံထွက်နှုံက25လောက်ရှိတယ်ပေါ့။ရာဂိုင်နှုံကြီးလည်းရာဂိုင်နှုံပေါ့နော်စံကြုံပေါ့။အာဒီကောင် CU ကြတော့အာ25ပေါ့။အဲပဲကိုကြတော့ဒီမှာ30ပေါ့နော်။အာဒီကောင်ကြတော့ငါဟုတ်ပြီ။အာဒီမှာ25ဓမ္မဆက်ဟုတ်။အဲ့တော့ဒီမှာလည်းရှိမှလား။အဲ့တော့ဒီနေရာမှာသာတို့ဒီကောင်ကဒီမှာ25နော်။ဒီတထုံမှာနော်။ C က25 25နည်းနည်းကြော့တယ်နော်။7020လေမရမရဘူးเนาะအဲ့တော့တို့ကဒီနေရာလေးမှာဆိုတော့18လာ19လာအဲဒါမျိုးနည်းနည်းဝီပိုင်းချာရခန့်မယ်ပေါ့အဲဆိုကြပါဦးအမှန်တော့ဒီနေရာမှာတို့ဘလောက်ထည့်လိုက်18เนาะ18ထည့်လိုက်တာတော့ဟုတ်တယ်ဒါပေမဲ့ဒီခါဒီမှာကိုကမိသွားတာပေါ့เนาะဒါဒီနေရာက15လာ18လာအဲ19လာခမရခန့်နေမယ်အဒီမှာဆိုလဲအဲ့လိုပဲဒီထိကတော့25တော့ဟုတ်တယ်ဒါဆိုရင်တို့က26လာ29လာဒါမျိုးတွေစဉ်းစားစရာဖြစ်တယ်ဗောနော်ဒါကြောင့်မို့တို့ကတိတိကျကျလိုချင်တယ်ဒါဆိုရင်ဒီကောင်လေးတွေကတို့ကလေးပဲတက်လို့ရတယ်အဲ့တော့လေးပဲတက်ချင်တယ်ဆိုရင်အဲ့ဒီနေရာမှာဒီ right click နှိပ်မယ်ပြီးလို့ရှိရင်ဒီမှာ add data label ထဲမှာadd data label လေးကိုပဲနှိပ်ပြလိုက်အဲ့တော့တူပါတူပြန်လာလိမ့်မယ်မတို့ဘာမှစာရိုက်စရာမလိုဘူးနောက်တစ်ခုလည်းအဲ့လိုပဲ right click and data label ဟဲ့လားနောက်တစ်ခုအဲ့လိုပဲ right အတူတူလေးပဲပုံရောမှာရောက်အဲ့ဒါဆိုရင်ဒီမှာတူ18ဒီကောင်18ဒီမှာ20 25ဒီလိုမျိုးလဲအဲဒီလို label လေးတွေတက်လို့လဲရတယ်ဒါပေမဲ့သူ့ဘေးမှာလဲသူပေးတော့ပေးထားတယ်လေဟုတ်ကဲ့ဟုတ်တယ်မလားပြီးတော့ပေးထားတယ်တခါတလေမှဒီလိုမျိုးပေါ့ဟိုမရောက်လို့ဒီဟိုလိုလိုဒီလိုလိုဖြစ်တဲ့ဟာမျိုးကျတော့အဲကိုအဲ့လိုထည့်ပြလိုက်တော့ပို့ပြီးတော့တီးချာချာတီးရတာပေါ့ဟုတ်ပြီနော်ဟုတ်ကဲ့အဲဒါကသူကအဲ့လိုပုံစံမျိုးလောက်တာပေါ့เนาะအဲ့တော့ခုနဒါရီယာခုနလူကြီးရေခြေပြားမှာတုံးမလားအခုနကုံထွက်နှုံးဈေးကွက်ဒီမှာတုံးမလားအခုမင်းတို့အလုပ်ဒီမှာဆိုရင်
တခုခုပေါ့နော်အဲတောင်းလို့ရတယ်ပေါ့နော်ဒါမင်းတို့ရဲ့အလုံးမှကျွန်တော်ဆရာပါဘယ်လိုလဲမသိတော့ပြောပြမထအောင်ပေါ့နော်ဟုတ်ပြီဒါကဒါကချက်တောင်းတာချက်တောင်းတော့ तू ကသူကအိစင်းနဲ့တွဲပြီးတော့တောင်းရတာနော်ဒါချက်စစ်တဘောတွေရနောက်တစ်ခုကsmart app smart app ကဘာလဲဆိုလို့ဆိုရင် तू လဲဟိုဟိုပြောမယ်အပွဲစီအတင်းအဖွဲအဲဒီလိုမျိုးကြီးမှာလဲတုံးချလို့ရတယ်အဲနောက်တစ်ခုကဘာလဲဆိုလို့ဆိုရင် sign the sign ရဲ့အဲ menu အနေနဲ့လဲတုံးလို့ရတယ်เนาะအဲ့တော့ smart app ထဲဝင်လိုက်လို့ရှင် तू ကဒီလိုပုံစံလေးတွေထွက်လာဟုတ်လားအဲ့ဒီမှာမှတော့ပုံစံမျိုးရှိသေးတယ်နော်ဒီမှာ list ပုံစံရှိမယ်အာ process ပုံစံရှိမယ်ပုံစံမျိုးပေါ့နော်ဟုတ်နော်ဟုတ်ပုံစံမျိုးအတော့မှ cycle ပုံစံအဲ cycle တော့မှဒီမနော်ကိုကဘာလုံးမှာလဲပေါ့အဲ့ဒီပုံမှာမူတည်ပြီးတော့ကတော့ဒါဒီပြောင်းလဲလို့ရတယ်နော် live ပြီးတော့အလုပ်လုပ်ရတယ်အဲ့တော့အဲ့ဒီထဲမှာဘာလေးကိုဒီကောင်လေးကိုနမူနာလောက်ရครับโอเคเลยล่ะถ้าตัวเองดูดีๆถั่วล่ะครับล่ะเดี๋ยวถั่วล่ะพี่ดีเนี่ยมาดูอ่ะสายอ่ะเออดีเนี่ยมาบายิมแล้วสู้ยังมาฟอกတော့เชิญมาป่ะเนาะฟอกเชิญไล่ป่ะดีเนี่ยมาเราเชิญแล้วเนาะเจ้าอุกแกออกมาเจ้าอุกพี่นอกบาบาลาเลยป่ะสักทีป่ะเนาะโหเนเน่ชอบยีได้มั้ยวะပြရဲ့အောက်မှာမှာအနောက်ပါရီစီဒီလေပေါ့ကွာအမတို့ဆက်ပြီးတော့ထည့်ပေါ့နော်အာထည့်ပေါ့ဒီမှာအလေတန်းအောက်မှာလည်းပါရှိသေးလေပေါ့အဲဆက်ကုန်ပြီအဲ့လိုမျိုးထည့်လို့ရအာပြောချင်တာကခုနအခွဲစည်းတစ်ခုမှာဘယ်သူအကြီးဆုံးလဲသူ့အောက်မှာဘယ်သူတွေရှိလဲအဲ့လိုမျိုးပေါ့ညွန်ပြချင်တာပေါ့နော်ဟုတ်ပြီနော်အဲ့လိုမျိုးညာမှာလည်းတုံလို့ရတယ်နောက်တစ်ခုကဒီနေရာမှာဆိုရင်ဘာတွေရအောင်လဲဆိုရင်ပစ်ချာချမဆိုရင်ဒါပါဒီကောင်းကြီးတွေ့ပါမယ်ဒါတွေတုံးညတော့အဲဆိုကြပါတော့ဒီမှာပုံတပုံထည့်မယ်ပုံပါပုံထည့်တော့ဈေးဆက်မှလို့ဈေးပုံအရှိသေးဘူးကခောက်ဆွဲကြော်ပေါ့အဲဒါမျိုးပေါ့နော်ပြောကြည့်ပါဦးအဖောက်ချေနော်တော့ဆွဲကြော်အောက်မှာနောက်ထပ်တစ်ခုပုံထည့်နော်ပုံထည့်အဲ့တော့အပေါ်မှာခေါင်းစဉ်ရတော့ယနေ့ရနိုင်တော့အစားအစာများပါအဲခေါင်းစဉ်တွေကိုခေါင်းစဉ်လေးတို့ပါနဲ့တိုက်ပါမယ်ဆိုရင်ဒီမှာဝေါ်အားတွေကဒီစလုံးဒီဇိုင်းအလှနဲ့စလုံးကြီးကြီးလေးတက်ဟာပြီးအဲ့ဒီပါအဲ့လိုတဲ့အဲ့ဘယ်လိုရှင်အဲ့ဒါကို A4 နဲ့ထုတ်ဆိုင်မှာကတ်လို့လည်းရတယ်ဒါမှမဟုတ် A4 နဲ့မထုတ်ချင်ဘူးဆိုင်နဲ့ကြီးကြီးလေးလုပ်ပြီးတော့ဒီလို B9 ပုံစံမျိုးထုတ်လို့လည်းရဟုတ်ပြီလားဟုတ်ပါပြီလားဟုတ်ပါပြီဆိုလို့ရှင်ဒီကောင်လေးတစ်ခုနဲ့ဒီကောင်လေးဒီကောင်လေးတစ်ခုကိုเนาะဟိုလောက်ကြည့်လိုက်အဲ့တော့ပုံကားတော့ဒီ online Google မှာတောင်းဟုတ် Google မှာတောင်းလို့ရတယ်ဒီမှာ Google မှာဆိုရင်
ွဲကြော်လို့ထည့်လိုက်အမှ image တူနေလိုက်မှထွက်လာအဝဲကြော်ရင်တဘုံထွက်လာကိုစားခြင်းနဲ့ဟာစားပါစားကိုစားခြင်းနဲ့ဟာကိုရိုက်ရှာလိုက်မှတပုံကြီးရှိတယ်မှာစားစားဟုတ်ကဲ့ဘာတောင်းလို့ဆဲခုနတည်းထည့်စားပြီးမှစားရည်အဲ့ဒါနှစ်ခုလောက်လုပ်ကြည့်လိုက်